အားလုံးပဲမင်္ဂလာပါဗျာဒီနေ့တော့ Microsoft Azure ရဲ့ lesson 2ကိုစပါပြီဒီ lesson 2မှာတော့ကျွန်တော်ဒီ home ထဲမှာပါတဲ့ font နဲ့ clip for အကြောင်းလေးတွေကိုရှင်းပြပေးမှာဖြစ်ပါတယ်ပထမဆုံး Azure ကိုဖွင့်လိုက်ပါ Azure ကိုရောက်ပြီဆိုတာနဲ့ဒီ home ထဲကဒီ home ထဲမှာပါတဲ့ဒီ chatlet တွေထဲက home ထဲမှာကြတော့ဒီ clip for ပါမယ် font ပါမယ်နောက်ပြီးတော့ arrangement ပါမယ်နောက်ပြီး number ပါမယ် style ပါမယ် save ပါမယ် editor ပါမယ်အကြောင်းအရာကောင်းစီလေးတွေပါပါတယ်ခုကတော့ကျွန်တော်ဒီသင်ခန်းစာမှာတော့ဒီ font နဲ့ဒီ clear box တွေကိုဘယ်လိုအသုံးပြုရသလဲဒီထဲမှာပါတဲ့ tool လေးတွေကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်ဒီ font တွေထဲကဒီ font အကြောင်းတွေကိုပြပြစီဒီ save word တွေမှာစာရေးရင်စာရေးလို့ရပါပြီစာရေးရတဲ့ကျွန်တော်ကမြန်မာလိုရေးမှလားအင်္ဂလိပ်လိုရေးမှလားအရင်ဆုံးကိုယ့်ကိုဆုံးဖြတ်ရှာပါပေါ့နော်ကဲမြန်မာလိုရေးပြီဆိုတာနဲ့ကျွန်တော်ဒီထဲမှာလာပြီးတော့ font တွေကိုစတင်ပြီးတော့ရွေးချယ်နိုင်ပါပြီဒီ font ကဏ္ဍတွေမှာကျွန်တော်ဒီမှာကိုဗီစာလုံးရွေးချယ်တာလေကွာဆိုချင်တဲ့ရေးချင်တယ်ဆိုတော့ဆိုချင်တဲ့ရွေးမယ်သို့မဟုတ်ဘဲနဲ့မြန်မာစာလုံးတွေနဲ့နောက်စာလုံးလှနဲ့ရေးချင်တယ်ဆိုရင်တော့ကျွန်တော်ကြိုက်တဲ့ font ကဏ္ဍတွေကိုရွေးချယ်ထားလိုက်လို့မြန်မာအခုအသုံးပြုရလွယ်ကူအောင်အတွက်ဆိုချင်တဲ့ပဲပုံပါပဲနောက် font တွေကိုလည်းကြိုက်တယ်လို့ကိုအစားထိုးပြီးတော့ပုံဖို့ပြန်နော်ဆိုတော့ font တစ်ခုသုံးတော့မယ်ဆိုလို့ရှိရင်ကျွန်တော် font နဲ့စာရေးလိုက်တယ်စာရေးလိုက်ပြီဆိုတော့နောက်စာကြောင်းတစ်ခုကိုဆင်းလာတဲ့ font တွေချိန်မသွားအောင်အတွက်ကျွန်တော်ပထမဆုံးဒီ area ကြီးတစ်ခုလုံးကို font သတ်မှတ်ထားဖို့လိုအပ်ပါတယ် font သတ်မှတ်ထားခြင်းနဲ့ဆိုတော့ဒီ down နားလေးကိုတစ်ခေါက်နဲ့လေးပါဆန်းနေတာနဲ့ဒီလိုအကုန်လုံးကို selection မှတ်ပြီးသားဖြစ်သွားပါပြီအစုံ selection မှတ်ပြီးတဲ့အခါမှပါလေတော့ဒီနေရာမှာ font ကိုကြိုက်တဲ့ font ကိုရွေးထားလိုက်ပါဒါဆိုလို့ရှိရင်ဒီ save word အားလုံးဒီ Zoji font နဲ့အကျုံးဝင်သွားပါပြီဒါဆိုရင် Zoji font ကိုဒီနေရာမှာပဲရိုက်ဒီနေရာမှာရိုက်တာနဲ့နောက် font တွေကိုကျွန်တော်ပြောင်းမသွားအောင်သူကထိမ့်ပေးပါလိမ့်မယ်ကျွန်တော်ဒီမှာစာရေးထားပါပြီအမည်ရဲ့အတန်းရဲ့ဘာသာရေးဆိုပြီးတော့ကျွန်တော်3ခုဒီမှာစာရေးထားပါတယ်စာရေးထားပြီဆိုလို့ရှိရင်ကျွန်တော် save word တစ်ခွက်ဒီစာတစ်ခုဖြစ်နေတယ် save word တစ်ခွက်ဒီစာတစ်ခုဖြစ်နေပါတယ်ဆိုတော့ဒီ save word တွေနောက်ပြီးတော့ colon တွေ root တွေအခြေဝင်ကိုတော့ကျွန်တော်နောက်တစ်ခါစာတွေမှာပါပဲဒီဘက်ကိုရောက်မှပဲကျွန်တော်ပြောပြပါမယ်ခုလိုလိုစင်ကတော့ဒီကဏ္ဍလောက်ပဲကျွန်တော်နားလည်အောင်ရဆုံးကြည့်ပါတော့စာလုံးတွေချင်းတက်ပြီးခုကတော့ဒီ Zoji နဲ့ရေးရတာဖြစ်တဲ့အတွက်ကြောင့်မလို့ဒီနောက် font တွေကိုပြောင်းလို့မရပါဘူးနောက်တော့မြန်မာ font နဲ့ font အလှတွေနဲ့သုံးချင်တယ်ဆိုရင်တော့ကျွန်တော်စပြီးသတ်မှတ်ကလေးကကျွန်တော်မြန်မာ font အလှနဲ့စာရေးထားတာဒီပိုကောက်ပါလိမ့်မယ် Zoji ကနောက် font တွေကိုချိန်လို့မရပါဘူးဒါတခုတော့နေသတိထားဖို့ပေါ့ Okay ကျွန်တော်တို့ font ထုံးနဲ့ရေးပြီးဒီလိုစာရေးပြီးဆိုလို့ရှိရင်ကျွန်တော် font စာလုံး size ကြည့်ရှင်နေဆိုရင်တော့ဒီကနေပြီးတော့ကိုယ်ကြိုက်တဲ့ size ကိုသတ်မှတ်မယ်ဆိုလို့ရှိရင် selection ပေးလိုက်ပါဒီလို selection ရောက်လာပြီဆိုလို့ရှိရင်တော့ဒီနေရာကိုလာပြီးတော့ကိုယ် select size မှာလောက်မှထားမလဲစက်ကြိုက်ကိုတော့ထားနေပါတယ်ဒီကျွန်တော်ဒီညမှာ14လောက်ထားလိုက်ပါမယ်14လောက်ထားပြီဆိုတော့ okay ရပြီထားပြီဆိုလို့ရှိရင်ဒါကတော့စာလုံး size ပေါ့ဒီကနေပြီးတော့စာလုံး size ကိုပြောင်းလို့ရတယ်လို့ဒီနားကနေပြီးတော့လေးပဲကောင်းကနေပြီးတော့စာလုံး size ကိုအကြည့်ငယ် show လို့ရပါသေးတယ်ဒီလိုဥမာဒီကောင်ကိုစာလုံးကို selection ပေးထားတယ်ဒီလောက်ပဲကျွန်တော်လောတဲ့ကြောင့်ဒီကောင် selection ပေးထားဆိုလို့ရှိရင်ဒီစာလုံးကိုကြည့်ရှင်နေဆိုလို့ရှိရင်ဒီကောင်ကို question ချင်းတစ်ချက်ချင်းနဲ့တွိုင်းနေရပါတယ်တော့တော်လေးကြည့်တော့လို့ရပါတယ်တကယ်လို့ဒီစာလုံးပြန်ငေးရှင်နေဆိုရင်တော့ရပါတယ်ဆိုတော့ခုနကလိုမျိုးဒီလိုမျိုးစာလုံးကြည့်လာလို့ဒီစာလုံးကတွန်းကိုဝင်သွားပြီး column နဲ့မဆင်ဘူးဆိုလို့ရှိရင်ဒီ column လေးကိုဒီနောက် switch ဆက်လိုက်ပါဒါနောက်မှရှင်းပြပေးပါမယ်စာလုံး size လေးချိန်တက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့အောက်ဆုံးကိုနည်းနည်းပြင်သွားကြတယ်ပါမယ်အောက်ဆုံးဒီကောင်ကကျတော့ပေါ့ပါစာလုံးကိုပို့ပြီးတော့ထူအောင်အတွက်လောက်ပေးနိုင်ပါတယ်အဲဆိုလို့ရှိရင်စာလုံးကပို့ပြီးတော့ထူသွားပါလိမ့်မယ်ဒီကောင်ကတော့ edit ပါစာလုံးကိုစောင့်တာပါကျွန်တော်တို့ဒီကောင်ကိုစာလုံးကိုခက်ဆုံးလေးနဲ့ထားလိုက်ပါမယ်စာလုံးခက်ဆုံးလေးနဲ့ထားပြီးဆိုတော့ဒီဘက်အောက်ကဒီကောင်ကျတော့ underline ပေါ့ underline ကကျတော့ဒီကောင်ကိုကျွန်တော် underline ဖြစ်တတ်မှာတော့ဒီကောင်ကို underline တားလိုက်တယ်ပေါ့နောက်တစ်ခုကတော့ကျွန်တော်တို့ဒီ save word တွေစာလုံးတွေကိုပေါင်းခတ်တာပါဒီဘောင်တာပေါ့ဒီဘောင်တာကကြတော့ကျွန်တော်ကဒီစာလုံးတွေ save word တွေကိုပေါင်းခတ်ရှင်တဲ့အခါဒီမှာသုံးပါတယ်ဒီစာလုံးရဲ့အောက်ကဒီ button အောက်တန်းမှာနေပြီးတော့ပေါင်းခတ်ရှင်နေဆိုလို့ရှိရင်ဒီနေရာတွေကိုကျွန်တော်နှိပ်လိုက်တာနဲ့ကျွန်တော်အောက်မှာပေါင်းခတ်ပြီးသားဖြစ်နေပါလိမ့်မယ်အဲ့လိုပါပဲကျွန်တော်ဒီနေရာမှာပေါင်းလို့ကိုစိတ်ကြိုက်ပုံစံနဲ့သတ်မှတ်နိုင်ပါတယ်အဲတော့ပေါ်ကတန်းကနေပြီးတော့ကျွန်တော်ပေါင်းခတ်မယ်ဒီဆိုတော့ left right ဒါဆိုတော့ဒီပေါင်းခတ်တာတော့လုံးဝဖြည့်ရှင်နေဆိုရင်တော့ဒီဆိုပြတာကိုပေါင်းခတ်တာပြန်ဖြောက်ရှင်နေဆိုရင်တော့ no ပေါင်းတာကျွန်တော်ပေါင်းလည်းမရှိတော့ဘူးပေါ့နော်အဲ့လိုပုံစံမျိုးပေါ့ပြီးခါမှအကုန်လုံးကိုပေါင်းခတ်ရှင်နေဆိုလို့ရှိရင်ကျွန်တော်ဒီပေါင်းခတ်ရှင်တဲ့အကုန်လုံးကို selection ပေးလိုက်ပါကျွန်တော်ဒီလောက် selection ပေးမယ်ဆိုတော့ဒီထက်မှာ save word တစ်ခုချင်းပါတယ်အဲ့တစ်ခုချင်းအကုန်လုံးကိုပေါင်းခတ်မှာပါဒါကြောင့်မလို့ဒီ all ပေါင်းတာကိုရွေးပေးလိုက်တာနဲ့ကျွန်တော်ဒီကောင်လေးဒီအကုန်လုံးဒီပေါင်းခတ်ပြီးသားနေပါလိမ့်မယ်ဒါပေါင်းတာသဘောတရားပေါ့ဆိုတော့
ဒီအော့ဘောင်နာရှိသလိုနောက်ကြိုက်တဲ့ဘောင်နာမျိုးစားတွေကိုလည်းကိုယ်စက်ကြိုက်ရွေးချယ်ပြီးတော့ပုံခတ်နိုင်ပါတယ်စက်ကြိုက်ဘောင်နာမျိုးစားတွေပါပါတယ်တကယ်လို့ဗျာဒီဘောင်တွေကိုကိုယ်စက်ကြိုက်သူပေးထားတဲ့ဘောင်မကြိုက်ဘူးကိုယ်စက်ကြိုက်ရွေးချယ်စင်ဆိုတော့ဒီမှာ draw ဘောင်တာဆိုပြီးပါပါတယ်ညာနေပြီးတော့ကိုယ်စက်ကြိုက်ဘောင်နာလေးကိုကျွန်တော်ရွေးချယ်နိုင်ပါတယ်ဗျာဒီလိုစက်ကြိုက်ဘောင်နာလေးတွေကိုကျွန်တော်တို့ဒီသတ်မှတ်ပြီးတော့ရွေးချယ်နိုင်တယ်ဘယ်လိုပုံတာမျိုးကြိုက်လဲဒီလိုသတ်မှတ်ပြီးတော့ရွေးချယ်နိုင်ပါသေးတယ်ဒီအောက်ကကျတော့ဒီ cricket တွေဒီ the question like post situation နေဆိုရင်တော့ဒီ border cricket လေးနဲ့ကျွန်တော်သတ်မှတ်ပြီးတော့ switch နိုင်ပါတယ် cricket ဘယ်လောက် lotion လဲ lotion နဲ့ cricket ပုံစံမျိုးတိုင်းကျွန်တော်သတ်မှတ်ပြီးတော့ switch နိုင်ပါသေးတယ်ဒီတိုင်းမှာပဲเนาะဟုတ်ပါဆိုရင်နောက်တစ်ခုကတော့ကျွန်တော်တို့ကဒီ riser ပေါ့ riser နဲ့ဒီရေးဆွဲထားတဲ့ဒီ boundary တွေ line တွေကိုကျွန်တော်တို့ဖြတ်တဲ့အခါဒီမှာသုံးပါတယ်ဥမာဒီ riser ကိုနှိုက်တယ်အဲ့ဒီကမှကျွန်တော်ဒီ boundary နဲ့ပေါ်နေတယ်မလို့ရှင်းဘူးဆိုလို့ရှိရင်မလို့ရှင်းတဲ့နေရာလေးတွေကိုဒီလိုတစ်ချက်ပြီးပြီးတော့ကိုယ်စကြိုက်ဖြတ်နိုင်ပါတယ်ဒီကောင်ကတော့အရင်ကတည်းကဒါပေါင်တာမဟုတ်ပါဘူးဒါ underline မှာဒါဖြတ်လို့မရပါဘူးဒီအောက်ကပေါင်တာတွေပဲကျွန်တော်ဖြတ်လို့ရပါမယ်ဒီလိုပုံစံမျိုးတွေရှင်းနိုင်တယ်နောက်တစ်ခုကတော့ဒီအထက်မှာပါတာက line ပါပါတယ်ဗျဒီ line color ပေါ့ line color ဆိုတော့ကျွန်တော်ဒီရေးဆွဲထားတဲ့အကြောင်းတွေကိုကျွန်တော် color သတ်မှတ်ရှင်နေဆိုလို့ရှိရင်ကျွန်တော်ဒီ line color တွေကိုရွေးပေးနိုင်မှာဥပမာကျွန်တော်အနီသတ်မှတ်ရှင်နေဆိုလို့ရှိရင်အနီကိုရွေးမယ်အစင်သတ်မှတ်ရှင်ကျွန်တော်အနီဆိုပြအနီသတ်မှတ်ရှင်နေအနီကိုလာပြီးတော့ဒီအကြောင်းတွေကိုကျွန်တော်အနီလိုချင်တယ် okay အနီနေစရှိတရားပြကျွန်တော်အနီရဲ့ဒီလို color လေး line တွေကိုအနီအောင်သတ်မှတ်တဲ့ကားတွေမှာတို့ကကြတော့ဒီ line တွေကိုကျွန်တော်တို့ကကိုယ်စိတ်ကြိုက် style မျိုးနဲ့ foundation နဲ့ဆိုလို့ရှိရင်တော့ဒီ line style ဆိုတာပါပါတယ်ခုကဒီရိုးရိုး style မျိုးနဲ့မကြိုက်ဘူးကျွန်တော်ကဒီတော့ပါတဲ့ line လေးကြိုက်တယ်ပေါ့နော်တူတူလေးတွေကြိုက်တယ်စရှိတရားပြကိုကြိုက်တဲ့ပုံစံမျိုးတွေကိုရွေးပြီးတော့လည်းပဲကျွန်တော်တို့ကြိုက်တဲ့ပုံစံမျိုးတွေဒီလိုဖန်တီးနိုင်ပါသေးတယ်ဒါကျွန်တော် color ထိတာတွေကြောင့်မလို့ဝင်သွားတာပါဒီမှာဒီ line လေးတွေဖြစ်အောင်အတွက်ဒီ line style ကနေပြီးတော့စက်ကြိုက်ကျွန်တော်ဖန်တီးနေပါတယ်ဒီ mode border တော့ကြတော့နောက်တိုင်အောင်တော့ပေါ့အကြောင်းရောက်တဲ့ခါမှာချွတ်ပြပါမယ်နောက်တစ်ခုကတော့ဒီဘက်ရောက်သွားပါပြီဒီဘက်ကကြတော့ဒီ color နှစ်မျိုးပေါ့ဒီဘက်ကောင်ကကြတော့ fade color လို့ခေါ်တယ် highlight လောက်တဲ့ color တွေပေါ့ဒီမှာဆိုပါဆိုဗျာဒီမှာ amber နဲ့ဆိုလို့ရှိရင်ဒီနောက်ကအရောင်ဒီအဝါရောင်ဒီ fade color ပါဒီ fade color ပုံစံမျိုးပေါ့ဒီအမီဆိုတဲ့စကလုံးနဲ့နောက်မှာ color ထည့်ရှင်နဲ့ color သတ်မှတ်ရှင်နဲ့ဆိုလို့ရှိရင်တော့ဒီ fade color တွေကိုလာပြီးတော့ကိုယ်စိတ်ကြိုက် color လေးတွေအောင်ကိုသတ်မှတ်လိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်စိတ်ကြိုက် color ကိုဒီသတ်မှတ်နိုင်ပါတယ်ဒါ set တစ်ခုလုံးပေါ့တကယ်လို့ဒီ set ကအကုန်လုံးကိုသတ်မှတ်ရှင်နဲ့ဆိုရင်လည်းပဲဒါအကုန်လုံး selection ပေးလိုက်ပါ selection ပေးပြီးတော့ကိုယ်စိတ်ကြိုက်ပုံစံမျိုးတွေသတ်မှတ်နိုင်လို့ရပါတယ်ဒီလိုပုံစံမျိုးပါပဲအဲ့ဒါတော့ fade color ပါနောက်တစ်ခုကကြတော့ဒီ fade ကြတော့ဒီစာလုံးရဲ့ color ပေါ့စာလုံးရဲ့ color ကြတော့ဒီကောင်ပါဆိုတော့ကို page နဲ့စာလုံး color ဆိုလို့ရှိရင်ကိုဒီစာလုံးလို့ရှိရင်ဒီစာလုံး selection ပေးမယ်ပြီးတဲ့အခါမှာကိုဘယ်ရောင်ကြိုက်လဲကြိုက်တဲ့အရောင်တွေကိုကျွန်တော်လုံးကိုသတ်မှတ်ရှင်နေဆိုရင်တော့အကုန်လုံးကို selection ပေးပြီးတော့ဒီမှာစကြိုက် color ကိုရွေးချယ်လိုက်ရုံပါပဲကျွန်တော်ဒီ color လေးကိုရွေးချယ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်လာတော့ပါပြီနောက်တစ်ခုကတော့ကျွန်တော် clip box ပေါ့ clip box ထဲမှာကျွန်တော်ပါတာကတော့ cap ပါမယ် copy ပါမယ်နောက်ပြီးformat fender ပါမယ်ဆိုတော့ဒီ format fender ကိုအရင်ဆုံးသုံးကြည့်အောင်မြန် format fender ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်ဒီ color style တွေပုံစံမျိုးတွေပေါ့ဒီ color တွေရှိမယ်ဒီတော့ဒီတာမန်စာထက်အရောင်တွေနဲ့သိရှိထားတာတွေရှိမယ်ဒါလေး formatting လို့ခေါ်တာပေါ့နော်ဒီ format တွေရှိတဲ့နေရာမှာအဲ့ format ပုံစံမျိုးကိုကျွန်တော် copy ကူးထားခြင်းနဲ့နောက်နေရာတွေမှာကျွန်တော်ဒါကိုပဲပွားပြီးယူသုံးခြင်းနဲ့ဆိုတဲ့အခါကျတော့ဒီကောင်ကိုကျွန်တော်ဒီကောင်ကိုတစ်ချက်နှိပ်လိုက်တယ်တစ်ချက်နှိပ်လိုက်ပြီးတော့ဒီကောင်မှာလာချတဲ့အခါမှာဒီဘာသာနေရာဒီသူ့ရဲ့ color ဒီဘာဖြစ်သွားလဲဆိုတော့ဒီမှာရှိတဲ့ color ဒီမှာရှာပြီးသားဖြစ်သွားပါတယ်ဆိုတော့နောက်တစ်ချက်ချတော့မရတော့ပါဘူးတကယ်လို့ဒီကောင်တစ်ခုတွေကိုပဲထက်ကဒီ color တစ်ခုတွေကိုပဲထက်ကသုံးရှင်တယ်ဒီလိုဒီမှာနေပြီးမရှိရှင်တော့ထက်ကသုံးနေရှင်တယ်ဆိုလို့ရှိရင်တော့ဒီကောင်ကိုနှစ်ချက်နှိပ်ရပါတယ်ဥပမာကောင်ကိုနှစ်ချက်ဆက်တိုက်နှိပ်ပါမယ်အဲဆိုနှစ်ချက်ဆက်တိုက်နှိပ်ပြရတယ်ကျွန်တော်ရပါပြီဒီလိုတန်ကြတာလေးပေါ်သွားပြီဆိုလို့ရှိရင်စင်ပြေပါပြီချိန်တဲ့နေရာမှာကျွန်တော်တို့အသုံးပြုလို့ရပါပြီ1 2 3 4 5ချိန်တဲ့နေရာလှောက်ပြီးဒီခတ်လောက်လိုက်တာနဲ့ဒီနေရာမှာမူရင်းမကျင်ခဲ့တော့ဘူးနေရာကိုဒီမူရင်းနဲ့တကွာပြောင်းသွားတာကိုဒါခတ်လောက်လို့ခေါ်တယ်ကျွန်တော်တို့ဒီနေရာမှာနမူနာအနေနဲ့ copy ကိုပြောပါမယ် copy ကကြတော့ဒီနေရာမှာလေးကျန်မယ်နောက်နေရာမှာလေးပွားယူတဲ့သဘောမျိုးပါဒါကို copy လို့ခေါ်တာပါဆိုတော့ဒီကောင်ကိုကျွန်တော်က copy ကူးလိုက်ပါတယ် copy ဆိုတော့ translation ဒီမှတ်တော့ရောင်လေးနဲ့တွားနေပါလိမ့်မယ်ဒါဆိုရင်တော့ကျွန်တော်တို့ဒီကောင်ကို copy ကူးထားတာစနစ်ဖြစ်နေပါပြီကိုချစတဲ့နေရာမှာတွားပြီးတော့ကျွန်တော်ဒီရှာပါမယ်ဆိုတော့ဒီဘက်နေရာကိုသွားပါမယ် paste ကိုကျွန်တော်သွားပါမယ် paste မှာကျွန်တော်ရိုးရိုးနဲ့ဆိုလို့ရှိရင် control ပွင့်နေတော့ရနေတော့တူတူလေးပဲ easy မှာကြတော့မျိုးစားတွေကများတဲ့အတွက်ကြောင့်မလို့ကျွန်တော်အဲ့မျိုးစားတွေကိုနည်းနည်းတော့ခွေချင်းမကြည့်အောင်ဒီနေရာမှာ copy ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီ paste ကဏ္ဍတွေကိုလာလိုက်ပါလာလိုက်ပြီးတော့ကိုချစတဲ့တစ်ခါဒီရိုးရိုးကောင်လေးပေါ့ဒီကောင်ကြတော့paste ရိုးရိုးဆိုလို့ရှိရင်တော့သူကကိုတွက်ထားတဲ့ကိန်းကဏ္ဍတွေရော
စာရောနောက်ပြီးတော့ formatting ရောအကုန်လုံးကိုပါတခါလေးပွားယူဖို့အတွက်ဒီကောင်ကိုကျွန်တော်ပြုလို့ရပါတယ်ဆိုတော့နောက်တစ်ခုကကြတော့ဒီ main မှာ formula ပါဒီကောင်ကကြတော့ဒီဥပမာပြဒီကောင်နဲ့ဒီကောင်နဲ့က4နဲ့4နဲ့ပေါင်းတော့4နဲ့2နဲ့ပေါင်းတော့6ရထားတယ်အဲ့6ရထားတယ်ဆိုတော့ဒီမှာကြည့်လိုက်တော့2နဲ့4နဲ့ပေါင်းတော့6ဒါတွက်ထားတဲ့ပုံစံမျိုးပေါ့ဒီ formula ပုံစံမျိုးပေါ့အဲ့လိုပုံစံမျိုးနဲ့တွက်ယူချင်တယ်ဆိုတော့တို့ဒီ formula ကိုလွှဲတာနဲ့ကျွန်တော်ဒီ formula အတိုင်းနဲ့ပြင်ရပါမယ်ဒီလိုပုံစံမျိုးပေါ့နောက်တစ်ခုကကြတော့ဒီ formula တွေရောနောက်တစ်ခုကတွက်ထားတဲ့ number ကိန်းတွေပါအကုန်လုံးကိုယူရှင်နေတာမှန်ပုံမှန်တွက်ထားတဲ့ကိန်းတွေပါအကုန်လုံးယူရှင်နေဆိုရင်တော့ဒီကောင်ကိုအသုံးပြုရပါတယ်နောက်တစ်ခုကဒီဘက်ကောင်ကကြတော့ format only ပါဒီနောက်ကပါတဲ့ဒီ format တွေကိုပါဒီတန်ချာကနေနေပါကိန်းတွေကိုပါအကုန်လုံးကိုယူပေးနိုင်တဲ့အတွက်ကြောင့်မလို့ဒီကောင်ကိုပါဒီ formatting ပေါ့ငကိုရှိပြီးသားအတိုင်းမူရင်တိုင်းကျွန်တော်ယူခဲ့တာပါဒီဘက်ကကြတော့ not bounded တကယ်လို့ဒီကူလာတဲ့အချိန်မှာဒီလို bounded တွေပါလာမယ်ဆိုလို့ရှိရင်တော့ဒီကောင်နဲ့ပစ်ချရတဲ့အခါသူက bounded တွေမပါတော့ပါဘူးနောက်တစ်ခုကဒီဘက်ကောင်ကကြတော့ဒီ column တွေ row တွေဒီ column တွေရော row တွေရောဘယ်လောက်ပဲအခြေဝန်းရှိနေစေသူကနေပြီးတော့ဒီမူရင်အတိုင်းတော့ပဲမူရင်ကိုကူလာတဲ့ row အတိုင်းပဲမူရင်အတိုင်းပဲရှက်ပေးပါလိမ့်မယ်နောက်တစ်ခုကကြတော့ဒီကောင်က transport ပေါ့ transport ဆိုတာတော့ဥမာဒီကောင်ပေါ့ဒီအောင်ဆိုလို့ရှိရင်နှစ်လဲဆိုအလျားပေါ့အလျားဆိုလို့ရှိရင်ကျွန်တော်ကဒီအလျားကိန်းကနန်းကိုကျွန်တော် copy ကူးလိုက်တယ် control copy ကူးလိုက်တယ်ဆိုတော့ copy ကူးလိုက်တဲ့အခါကျတော့ဒီနေရာမှာဆိုတော့ဥပမာနမူနာဒီနေရာကနေပြီးတော့ဒီ transport လောက်လိုက်တဲ့အခါကျတော့ဒီအလျားကိန်းဒီပါဖြစ်သွားဆိုတော့ဒီ down ကိန်းဖြစ်သွားတယ်ဒါ transport okay နောက်တစ်ခုကြတော့ဒီကောင်ကိုကျွန်တော် station ပေးထားလိုက်မယ်ပြီးခါကျတော့ဒီအောက်က best value ပေါ့ value ကကြတော့ဒီကောင်တာမန် euro နဲ့ဆိုလို့ရှိရင်ခုနကဒီဘက်ကောင်ကိုကျွန်တော်က copy ကူးထားတဲ့ video မှာ best ချရတဲ့ကြောင့်ဒီကောင်ရဲ့ value အတိုင်းလောက်ပဲကျွန်တော်တို့သူ့ရဲ့ tempo အတိုင်းလောက်ပဲကျွန်တော်ပြန်ရှာပြတာပါအဲဆိုတော့246ဒီဘက်လေ246သူ့ရဲ့ value tempo အတိုင်းပဲကျွန်တော်တွားပေးပါမယ်ဒီကောင်ကြတော့သူ့ရဲ့ number ရောသူ့ရဲ့ value ရောနှစ်ခုလုံးကိုထွက်ပေးတဲ့အတွက်ကြောင့်မလို့သူ့ရဲ့နဲ့လေလျှောက်ပုံစံမျိုးနဲ့ပဲပြင်လာမယ်ပြီးခါကျတော့ဒီဘက်ကောင်က formatting ဆိုတဲ့အတွက်ကြောင့်မလို့ဒီကောင်မှဒီ6ပြီး format ပါတဲ့အတွက်ကြောင့်မလို့ဒီဘက်မှာလည်းပဲ6ပြီးအကုန်လုံးဒီ format ကိန်းကဏ္ဍနဲ့ရှာပြပေးနိုင်ပါပဲဒါကြောင့်မလို့ဒီကောင်ကကြတော့ value နဲ့တွေ့ရတဲ့ကဏ္ဍအပိုင်းပေါ့နောက်တစ်ခုကကြတော့ကျွန်တော်ဒီအောက်ဘက်မှာပြင်ကကြတော့ဒီကောင်ကကြတော့ကျွန်တော်က format only လောက်ပဲကျွန်တော်ယူပါမယ် formatting တစ်ခုလောက်ပဲယူပါမယ်ဒီကောင်ကြတော့တကယ်လို့ link ချက်ထားရဲဆိုလို့ရှိရင်အဲ့ link ကိုပွားပြီးတော့ယူတဲ့အခါမှာသုံးပါတယ်ဒီကောင်ကြတော့ပုံသက်ပါတကယ်လို့ဒီကောင်တွေဘယ်လောက်ပဲစာဖြစ်နေဒီကောင်နဲ့လောက်လိုက်တဲ့အခါဒီကောင်ဒီစာမဟုတ်တော့ပါဘူးပုံဖြစ်သွားပါလိမ့်မယ် picture ဖြစ်သွားလိမ့်မယ်ဒီကောင်ကကြတော့ picture နဲ့ link နှစ်ခုဖြစ်ပါမယ်ဥပမာဆိုပါစို့ဗျာကျွန်တော်က copy ကူးထားတာဆိုတော့ဒီနေရာ paste ချရှင်နဲ့ paste ချတဲ့ကြောင့်ဒီကောင်ကိုလာတယ်ဒီကောင်ကို paste ချလိုက်တဲ့အခါကျတော့ဒီကောင်လေးကျွန်တော်ကစာမဟုတ်တော့ဘူးပုံဖြစ်သွားပြီဒါပုံဖြစ်သွားပြီဒီနေရာမှာတကယ်လို့ account တွေမှာ link ကိုနှစ်ခုလုံးကိုဖြစ်သွားပါလိမ့်မယ်ကျွန်တော် link တော့မပါဘူးပုံဖြစ်သွားတဲ့အတွက်ကြောင့်မလို့ဒါဒီစာမဟုတ်တော့ပါဘူးပုံပါဒီနေ့ကတော့ဒီလောက်ပါပဲဒီ tutorial မှာဗျာနောက်သင်ခန်းစာတွေမှာသင်တွေ့ကြပါမယ်